ဖျားကကျမတို့ကိုဒီလိုမျိုးလော့ကဒေါင်းဖြစ်တဲ့ကာလမှာဒီလိုမျိုးကျမတို့အိမ်မှာနေပြီးတော့နှုတ်ကပတ်တော်တွေလေးလာရတဲ့အချိန်မှာပို့ပြီးသူရဲ့နှုတ်ကပတ်တော်တွေမှာ တိုင်မြင့်ကြတဲ့အသက်တာနဲ့အသက်ရှင်ဖို့ရန်အတွက်ဖျားသခင်အလိုရှိတာဖြစ်တယ်။ဟိုကျမတို့စာလံကျမ်းအခန်းကြီး1မှာကျမတို့ကြည့်ကြည့်မယ်ဆိုရင်စာလံအခန်းကြီး1ကတကယ်ကိုကောင်းတဲ့စာလံတစ်ခုဖြစ်တယ်။ဟိုမိတ်ဆွေတို့မသိဘူး။ကျမရဲ့အသက်တာမှာဒီစာလံကအယံပဲခွန်အားဖြစ်စေပြီးတော့ကျမရဲ့ ချေလန်းတွေကိုအမြဲတမ်းလမ်းပြပေးတဲ့စာလံဖြစ်တယ်။စာလံခန်းကြီးတက်ကအားလုံးလည်းရကြပါတယ်။เนาะကျမနဲ့အတူဖတ်ကြည့်ရအောင်။မတရားသောသူတို့ဤတိုက်တွန်းခြင်းသို့မလိုက်လူဆိုးတို့ဤလမ်းတွင်မရက်မနေမထီမဲ့မြင်ပြုတ်သောသူတို့ဤအစည်းဝေး၌မထိုင်ထာဝရဖျားဤတရားတော်၌မွေ့လျော်၍တရားတော်ကိုနှိမ့်ညံ့မပြတ်စင်ကြင်အောင့်မေ့သောသူသည်မင်္ဂလာရှိ၏။အကြောင်းမူကားထိုသူသည်မျက်နှာမှစိုက်လျက်မိမိအချိန်တန်
ွန့်သောဖွဲနှင့်တူကြ၏ထို့ကြောင့်တရားဆုံးဖြတ်တော်မူရာကာလ၌မတရားသောသူတို့သည်မတည်မနေရကြဖြောင့်မတ်သောသူတို့၏အပေါင်းအသင်းထဲသို့လူဆိုးတို့သည်မဝင်ရကြအကြောင်းမူကားဖြောင့်မတ်သောသူတို့၏လမ်းကိုထာဝရဘုရားတိကျွမ်းတော်မူ၏မတရားသောသူတို့၏လမ်းသည်ဆုံးရှုံးခြင်းသို့ရောက်ရလင့်တည်းအာမင်အဲ့ဒီနေ့မှာကျမတို့ဒီစာလံကျမ်းအခန်းကြီး1ကဘာကိုစကားပြောနေလဲဆိုဖြောင့်မတ်တဲ့သူနဲ့မဖြောင့်မတ်သောသူဟောတနည်းအားဖြင့်ပြောမယ်ဆိုဒီမှာသုံးထားတယ်မတရားသောသူရဲ့အကြောင်းကိုကျမတို့မြင်တွေ့ရတယ်အဲ့တော့ဒီလူနှစ်ယောက်ဟာကြွားချမှုရှိပါတယ်ဖြောင့်မတ်သောသူကတော့အသီးသီးတဲ့အသက်တာရှိပြီးမတရားတဲ့သူကတော့ဖျက်ဆီးခြင်းလမ်းနဲ့တော့ဖြက်စီးခြင်းခံရပြီးတော့အဆုံးတက်သွားတယ်ဆိုတာကိုကျမတို့ဒီစာလံအခန်းကြီး1မှာမြင်တွေ့ရတယ်နော်အဲ့တော့ကျမတို့ဒီကျမ်းစာကဖြောင့်မတ်သောသူရဲ့အသက်တာကဘယ်လိုမျိုးအသက်ရှင်တဲ့အသက်တာရှိသလဲမဖြောင့်မတ်တဲ့သူမတရားတဲ့သူရဲ့အသက်တာကဘယ်လိုမျိုးအသက်ရှင်တဲ့သူဖြစ်သလဲဆိုတဲ့အရာကိုကျမတို့ကိုရှင်းရှင်းလင်းလင်းဖော်ပြနေတာဖြစ်တယ်ကျမယုံကြည်တယ်ကြီးရှုနေတဲ့ညီကောင်မတို့တယောက်ချင်းစီတိုင်းကဖြောင့်မတ်သောသူဖြစ်ချင်လိမ့်မယ်လို့ကျမယုံကြည်တယ်ဖြောင့်မတ်သောသူဟာအဆုံးသက်မှာဘာပြောလဲနော် तू ကပြုတ်လေသမားတို့မှာအောင်မြင်ရတဲ့အခွင့်ကိုရတယ်ပြီးတော့အချိန်တန်မှာအချိန်တန်တဲ့အခါမှာအသီးသီးတဲ့အခွင့်ကိုရတယ်အဲ့တော့အဲ့လိုမျိုးလူပဲမိษွေကဖြစ်ချင်လိမ့်မယ်လို့ကျမအထူးပဲယုံကြည်တယ် hallelujah အဲ့တော့ဒီဖြောင့်မတ်တဲ့သူကထူးဆန်းတဲ့အရာကဘာလဲဆိုတော့ तू ကဘယ်လိုကာလမျိုးမှာမဆိုးအသီးသီးတယ်ပြောပါဦးကျမနဲ့အတူဘယ်လိုကာလမျိုးမှမဆိုအတီးတီးတယ်အာမင်အဲ့တော့ကျမတို့ကဘဝမှာကာလတွေအမျိုးမျိုးဖြတ်သန်းသွားလာရတယ်ကျမတို့ကောင်းတဲ့ချိန်ကြုံရတယ်ဆိုးတဲ့ချိန်ကြုံရတယ်အစဉ်ပြေတဲ့ချိန်မပြေတဲ့အချိန်ခက်ခဲတဲ့အချိန်လွယ်ကူတဲ့အချိန်ကျမတို့ဖြတ်သန်းရတယ်အခုကာလမျိုးကမိတ်ဆွေတို့ဘယ်လိုကာလမျိုးဖြစ်လိမ့်မလဲတယောက်နဲ့တယောက်တို့တူမှာမဟုတ်အချို့တွေလည်းအရင်ခက်ခဲတဲ့ကာလကိုဖြတ်သန်းကောင်းဖြတ်သန်းနေရလိမ့်မယ်ဒါပေမဲ့ဖျားရဲ့ဂတိတော်ကဖြောင့်မတ်တဲ့သူကအချိန်တိုင်းမှာ hallelujah ညနာမှာစိုက်တဲ့အပင်လိုပဲအချိန်တိုင်းမှာအသီးသီးတဲ့သူအာမင်မိတ်ဆွေရဲ့အသက်တာဟာအသီးသီးတဲ့အသက်တာဖြစ်ရတဲ့အခွင့်ကိုဖျားသခင်ပေးမှာဖြစ်တယ် hallelujah အဲ့တော့ကျမတို့ရဲ့အသက်တာကအချိန်တိုင်းမှာအသီးသီးဖို့ကျမတို့ရဲ့အသက်တာပြုလေသမျှမှာပြုတ်လေသမျှဆိုတာကာလတိုင်းမှာဖြစ်တယ်။အာမင်ဘာပဲလုပ်လို့ကိုဗစ်ကာလပဲဖြစ်ဖြစ်ကိုဗစ်မဖြစ်တဲ့ကာလပဲဖြစ်ဖြစ်ကိုဗစ်လွန်သွားပြီးနောက်ပိုင်းကာလပဲဖြစ်ဖြစ်ကာလတိုင်းမှာအောင်မြင်တော်သူဖြစ်လိမ့်မယ်။အာမင်အဲ့တော့ဖြောင့်မတ်တော်သူရဲ့အသက်တာကဒီမှာဘလို့မျိုးသူဟာအသက်ရှင်တယ်လေဆိုတော့ကျွန်တော်တို့ကြည့်ကြည့်မယ်ဆိုရင်ဖြောင့်မတ်တော်သူကသူဟာမျက်နာမှာစိုက်တဲ့အပင်လိုမျိုးအသက်တာရှိတယ်။တနည်းအားဖြင့်ပြောရမယ်ဆိုရင် तू ဟာစိုက်ပျိုးခြင်းခံရတဲ့အသက်တာအမြင့်ဆွဲတဲ့အသက်တာရှိတော့ तू ဖြစ်တယ်။ဒီကျမတို့ရဲ့အသက်တာဟာဖရာသခင်ရဲ့အထဲမှာစိုက်ပျိုးခြင်းခံရပြီ။ဖရာသခင်ရဲ့နှုတ်ကပတ်တော်ထဲမှာ deeply rooted နှဆိုင်စွာအမြစ်ဆွဲနေဖို့ရန်အတွက်လိုအပ်တယ်အဲ့လိုမျိုးအမြစ်ဆွဲမယ်ဆိုရင်
Jamari at the Puli, the Myama, Ando at the da, a ti do at the da, Tiare a quim payad can be me. Hallelujah, Amen. Jamara, a cool creanid on Myamaga, Babile soye, or no, Jono Jamari at the darema. พยาธิคินจนจมารุปอมาอลุลุบบาหละอคุ่ฉะฉินสุตาอคุ่ฉะฉินอภิยะฉินเนอ๋ออคุ่ฉะฉินอ๋ออมุรอซาอคุ่ฉะฉินอ่องเมียนฉินเนอคุ่เบจ้นซาแพอคุ่เบนาเลฉินเนอจมารุอะเมียนๆอะยะคัดเต็งโกเมียนๆเนอปอยันลุ่พ่อยันอะตั่วซินซาลาเรคิจี้โยยောက်ลาจมารุลูเรอะปะวินจินมาเลจมารุจี้จี้เมซอยิงปะสันท้อยิง ဘန်တော့ရင်နာမအေတီအမ်နဲ့ဟုတ်လားချက်ချင်းပတ်စံကိုကက်ကိုထည့်ရင်ပတ်စံထွက်လာတာမျိုးနော်ဈေးဆိုင်မှာသွားစားရင်လဲဖတ်ဖုဒ်ဆိုတဲ့ဟုတ်လားမက်ဒေါ်နယ်လို့ခေအက်ဖ်စီတို့လို့အခုမှအခုစားရတာမျိုးလူတွေကနှစ်သက်လာအဲ့လိုမျိုးဖြစ်တဲ့အခါမှာဖျားနဲ့ပတ်သက်တဲ့အရာတွေမှာလဲပဲလူတွေကအဲ့လိုမျိုးဖြစ်လာတယ်မြင်မြန်လို့မြင်မြန် ချောင်းမတ်တော်သူဒီဘယ်လိုမျိုးတက်တာရှိတယ်လဲစိုက်ပျိုးခြင်းခံရတဲ့အပင်လိုပဲတကယ်ကိုနတ်ဆိုင်စွာအမြင့်ဆွဲတဲ့အသက်တာမျိုးရှိတော်သူတွေဖြစ်တယ်ပြောပါဦးကျမနဲ့တူဝန်ခံရအောင်ကျမနဲ့တူပြောရအောင်ဖခင်ယေရှုမောင်မှာကျွန်တို့ဒီအပေါ်ယံလူမဟုတ်ပါနတ်ဆိုင်စွာအမြင့်ဆွဲတော်သူဖြစ်သည် Amen. Tomorrow go a boy and Korean Piatkin people alumishibu. No go but go theta, a boy a metibo yander Piatkin alumishibu. Piatkin go theta, a boy a metibo yander Piatkin alumishibu. Tomorrow go the gay, Nashinzwa, Piago Tibo, Nashinzwa, no go but go chipo yander Piatkin alushida upsite. အကယ်လို့မိတ်ဆွေအပေါ်ယံလို့မဟုတ်တော့ဘူးဆိုဘာဖြစ်လာမလဲဒီလားနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာဒီလိုပဲစာကိုဖတ်တယ်လို့ပဲဖတ်တော့တာမဟုတ်ဖဲနဲ့တကယ်ကိုစတဒီလုပ်တဲ့အသက်တာဖြစ်လာမယ်နှုတ်ကပတ်တော်ကိုအချိန်ပေးပြီးတော့လေ့လာတဲ့သူဖြစ်လာမယ်သူများတွေတရားဟောတာကိုနားထောင်တဲ့အခါမှာလဲဒီဘက်ကနားကဝင်ပြီဒီဘက်နားကထွက်သွားတဲ့ပုံစံမျိုးနဲ့နားထောင်တာမဟုတ်ဖဲနဲ့
jin a phin hallelujah su taung jin a phin phaya ye myet maw daw re ma mait sei a chain yu de kha ma phaya go ko dai a twei a jong a phin ti la lein me a lo myo a chain ni di jama ro ha twa bo yan twa lo at de တကယ်ကို deeply rooted နဲ့ရှိုင်းစွာအမြင့်ဆွဲသည့်အထည်တည်ဆောက်ခြင်းခံရသောသူများကျမတို့ဖြစ်ဖို့လိုအပ်တယ်။ hallelujah ဖခင်တကယ်ကျမတို့ကိုအပေါ်ယံလူမဖြစ်စေခြင်းမို့အနက်မရှိတဲ့သူမဖြစ်စေခြင်းမို့ကျမတို့ရဲ့ခရစ်ယာန်အသက်တာမှာခရစ်တော်ကကျမတို့တပည့်တော်တွေကိုခေါ်တဲ့အခါမှာတပည့်တော်တွေကိုသူအရင်ဆုံးလုတ်ခိုင်းတဲ့အရာကဘာလဲသင်တို့ဒီငါ၌တည်ကြလော့ဖခင်ကကျမတို့ကိုအရင်ဆုံးဖြစ်စေခြင်းတဲ့အသက်တာကသူအแทးတည်းမှာတည်တဲ့အသက်တာဖြစ်စေခြင်းလားတည်တယ်ဆိုဘာလဲအမြင့်ဆွဲနေတာအပင်တပင်မှာအကိုင်းနဲ့ပင်စရာတည်တယ်ဆိုတာကအမြင့်ဆွဲနေတာခွာလို့မရတယ်လို့ပဲဒီနေ့ဒီလိုပဲကျမတို့ရဲ့အသက်တာရဲ့ပထမဦးဆုံးခေါ်ခြင်းကခရစ်တော်ရဲ့အထဲတွေမှာအမြင့်ဆွဲဖို့ရန်အတွက်ဖြစ်တယ်အချို့လူတွေကဖခင်ရဲ့အမှုတော်ဆောင်ခြင်းနဲ့သိကောင်းပါတယ်ဖခင်သခင်တို့လှုပ်ခြင်းနဲ့သိကောင်းတယ်အမေကိုယ်တိုင်လဲတိုက်မြှချခြင်းခံမှုရန်အတွက်လိုအပ်တယ်အဲ့ဒီလာရကိုအမြဲတမ်းသွားနေဖို့ရန်အတွက်လိုအပ်တယ်ကျမကိုယ်တိုင်ကျမအသက်16နှစ်မှာယေရှုကိုရလဲကျမအသက်18နှစ်မှာစပြီးတော့အမှုတော်ဆောင်နေပြီ18နှစ်မှာကျမအချိန်ပြည့်အမှုတော်ဆောင်ဖြစ်နေပြီအဲ့ညီကောင်မတို့အချိန်ကာလအရာကြည့်မယ်ဆိုရင်တော့ကျမအမှုတော်ဆောင်လာအရင်ညံ့ပါတယ်ဟောကေတင်ချင်းရပြီမကြဘူးအမှုတော်ဆောင်နေပြီဖြစ်တယ်ဒါပေမဲ့ကျမဖရာသခင်ရဲ့ပြုပြင်ခြင်းကိုခံရတယ်သူ့ရဲ့အထဲထဲမှာ net shine ဆိုတာအမြင့်ဆွဲလာဖို့ရဲ့အတွက်ကျမအမှုတော်ဆောင်တဲ့အချိန်မှာစဆောင်တဲ့အချိန်မှာလည်းပြုတ်ပြင်ခြင်းခံရတယ်အခု17နှစ်ကြာပြီ17နှစ်ကြာသည့်အထိလည်းပဲ
ပြုတ်ပြင်းခြင်းခံရတယ်ခရစ်တော်ရဲ့အထဲမှာအမြင့်ဆွဲဖို့ဆိုတာကတရက်လောက်ရမယ့်အရာပဲမဟုတ်ဘူးတစ်နှစ်ပဲလောက်ရမယ့်အရာမဟုတ်ဘူးနေ့ရက်တိုင်းမှာအမြင့်ဆွဲနေရမှာဖြစ်တယ်အပင်တပင်ကသူ့ရဲ့အမြင့်ကနှစ်ကြာလာတာနဲ့အမြအချိန်ကြာလာတဲ့အမြပို့ပို့ပြီးတော့ကိုယ်အကောင်းလာသလိုပဲ ဒီလိုပဲခရစ်တော်ရဲ့အထဲထဲမှာကျမတို့ဟာတိုင်းမြင့်ကြခြင်းကတာရွေးအားကောင်းလာဖို့ရန်အတွက်လိုအပ်တယ်အချို့ဖះအတိအပေါ်ရမဲတည်ဒါကြောင့်မို့လို့လေတိုင်းမြင့်ကြလိုက်ပြန်နှုတ်လိုက်အပင်တစ်ပင်ကိုစိုက်လိုက်နှုတ်လိုက်စိုက်လိုက်နှုတ်လိုက်ဆိုရင်အဲ့ဒီအမြင့်ကကိုယ်အားကောင်းနိုင်မှာမဟုတ်ဘူးဒီလိုအချို့တွေကဖះတခင်ရဲ့အထဲထဲမှာနေရာယူလိုက်ပြန်ပြီးလောကတိုင်းပြန်သွားလိုက်ဖះထဲက
ကျွန်တော်တို့ကိုတွေ့ရအထင်မှာတိုင်းမြင့်ကြပြီးတော့တကယ်ကိုနတ်ဆိုင်စွာအမြင့်ဆွဲသည့်အထိတွားစီခြင်းတယ်ပြောဖို့ကျွန်မနဲ့အတူပြောပါနတ်ဆိုင်စွာအမြင့်ဆွဲတဲ့အထိအာမင်နတ်ဆိုင်စွာအမြင့်ဆွဲတဲ့အထိဆိုရရကလွယ်တဲ့အလုပ်တစ်ခုတော့မဟုတ်ပါအချို့လူတွေက ဒီအလုပ်ကိုလုပ်ဖို့အတွက်တိတ်မလွယ်ဘူးဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အမြင့်ဆွဲဖို့ဆိုတာကအချိန်လိုတယ်။အာအင်ဆိုက်ထုတ်ဖို့လိုတယ်။နှုတ်ကပတ်တော်ထဲမှာအမြင့်ဆွဲဖို့ဆိုတာကသူများဟောတာပဲနားထောင်လို့မရတော့ကိုယ်တိုင်အချိန်ပေးပြီးတော့ Bible Study လုပ်ရမယ်။နေ့စဉ်မှန်မှန်စံစာဖတ်ရမယ်။နေ့စဉ်မှန်မှန်စုတောင်းရမယ်။မလွယ်ပါဘူး။ ဒါပေမဲ့ဆိုရင်အဲ့ဒီဒူတွေကပဲမျက်နှာမှာစိုက်တဲ့အပင်လိုဖြစ်တဲ့ဒူတွေကပဲပြုတ်လေသမ्या မှာအောင်နေသူဖြစ်လာမယ်မတရားသောဒူတို့မူကဖွဲခဲ့တော့ဒီမှာဖျားတင်နှိုင်းထားတယ်လေတိုက်၍လွင့်နဲ့ဖွဲလိုပဲဖွဲတွေကဘာမှအုံမြင့်မရှိဘူးဖွဲတွေကအမြင့်ဆိုတာလည်းမရှိဘူးအဲ့ဒီတော့ လွင့်ထွက်သွားတာအကုန်လုံးဖျားခင်ကျမတို့ကိုဖြစ်စေခြင်းတဲ့အသက်တာကဖွဲလို့အသက်တာမျိုးမဟုတ်အုံမြင့်မရှိတဲ့အသက်တာမျိုးမဟုတ်သူရဲ့အထဲထဲမှာအုံမြင့်တည်နေတဲ့အသက်တာမျိုးဖျားခင်ဖြစ်စေခြင်းတယ်ဟာလေလုယာအာမင်အဲ့တော့ကျမတို့ဒီခရစ်တော်ရဲ့အထဲထဲမှာတိုက်ညစ်တည်ဆောက်ရမှာဖြစ်ပါတယ် ကိုယ်တော်ရဲ့ခန်းကြီးနှင့်အငယ်၆ခုမှာဒီလိုပြောရဲထို့ကြောင့်သင်တို့သည်ယေရှုခရစ်တော်ကိုခံယူပြီးသည့်ဖြစ်၍ထိုသခင်၌စိုက်ပျိုးခြင်းတည်ဆောက်ခြင်းရှိလျက်နိဥပရေသကိုခံပြီးသည့်အတိုင်းကြုံကြည်ခြင်း၌မြဲမြံစွာဆွေးလန်းလျက်ဂျေဇုတော်ကိုချီးမွမ်းခြင်းနှင့်တကွယုံကြည်ခြင်းတိုးပွားပြည့်စုံလျက်ထိုသခင်၌ကျင့်လေကြလော ကျမတို့ဒီကျမ်းစာမှာတေချာပြောထိုးသခင်၌စိုက်ပျိုးခြင်းတိဆောက်ခြင်းရှိလျက်ကျမတို့ဘသူရဲ့အထဲမှာတိဆောက်ရမှာလဲခရစ်တော်ရဲ့အထဲထဲမှာတိဆောက်ခြင်းခံရမှာခရစ်တော်ရဲ့အထဲထဲမှာစိုက်ပျိုးခြင်းခံရမှာ Church ရဲ့ပရိုဂရမ်တွေထဲမှာစိုက်ပျိုးခြင်းခံရမှာမဟုတ်ဘူးအဲ့လိုပြောလို့လဲချာ့ချ်မတက်ရဘူးလို့ကျမမပြောဘူး Church ကိုတက်ရမယ်ဒါပေမဲ့ program ကတင့်ကို အဲ့ဒီအထဲထဲမှာပဲတိဆောက်စေချင်တာမဟုတ်အချို့ကဖခင်เจ้าမှာတက်တာအစီအစဉ်ကိုသူကလာတက်တာနှလုံးသားကအစီအစဉ်အတွက်ပဲပါဝင်တာခရစ်တော်အထဲထဲမှာသူပါဝင်တာမဟုတ်အခုဗီဒီယိုမိတ်ဆွေကြည့်တာဒီအစီအစဉ်အရပါဝင်တာမဖြစ်ပါစေနဲ့ခရစ်တော်အထဲထဲမှာငါတိဆောက်ခြင်းခံယူနေတာဖြစ်ပါစေမိတ်ဆွေနားထောင်တာကျမရဲ့တရားဟောချက်ပဲမဖြစ်ပါစေနဲ့ခရစ်တော်ဖခင်ရဲ့နှုတ်ကပတ်တော်ထဲမှာငါ တိဆောက်ခြင်းခံယူမယ်ဆိုတဲ့အရာဖြစ်ပါစေ။ပရိုဂရမ်ထဲမှာမတိဆောက်ပါနဲ့။လူတယောက်ရဲ့အထဲထဲမှာလည်းမတိဆောက်ပါနဲ့။ကိုကိုလောကမှာရှိတဲ့ဘေးသူကမှတင်းရဲ့အသက်တာသူတို့ရဲ့အထဲမှာတိဆောက်ခြင်းခံဖို့ရန်အတွက်အထိုက်အတန်မှုဖြစ်တယ်။ယေရှုခရစ်တော်ကပဲယေရှုအထဲထဲမှာပဲတင်းရဲ့အသက်တာတိဆောက်ဖို့ရန်အတွက်ထိုက်တန်တာဖြစ်တယ်။အဲ့တော့ကျမတို့လောကမှာကြည့်မယ်ဆိုရင်တော့ လောကမှာစာအုပ်တွေရှိပါတယ်ချမ်းသာတဲ့နီလန်းပေးတဲ့စာအုပ်တွေအောင်မြင်ခြင်းတရားတက်ဆိုတဲ့စာအုပ်တွေเนาะတရားဒီအောင်မြင်ခြင်းနဲ့ပတ်သက်ပြီးတော့နီလန်းပေးတဲ့တရားဟောဆရာတွေအများကြီးရှိကြပါတယ်သူတို့တွေလည်းကောင်းတဲ့ဉာဏ်ကိုပဲပေးတာဖြစ်တယ်ဒါပေမဲ့မိတ်ဆွေတကယ်တဲ့
Lobde akama. Go ten tada lumu. Any pay a kneeland ego lie low die. Pilaram ho. A little bit of drope a kneeland ya mare lupiojanam hobu. D kneeland e, then lonely lia nebbi, then matim matare. A chain e de sura, and ya win out la nine. See why lo pure dure tea. See why blue loya malay sure needy. Tide. Chenyan pide pokuriale, delu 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 loyen, aumye nine e sure yago, chenyan pide, delu loyen or minton nema, wing we below shile me sure, chenyan pide yari koya siman gaine, she tare. Twajila yeno, tane, ha, million up hidome, hala. Tame te care look de a kama. A kakaria, matima tare yari popola de. A creer. Siboye long ancient. Long ancient period of Magau, Siboy a jambe poko jiko rang up pure. Do ye poama? Do miare o dua, Siboy a jambe de duba. Tame. Do corang le Siboy lo de duba. Metuye at the darima, do matent hare a kakeri, jom la yare a kama. Doalo yare niat, and yave she. And a lure wisdom, hobu. Paya the king ye wisdom. Paya the king ye. Pinyaro rego be layare. Payaye a tere mave katain do a pie shee. Oh, a gelum ya, jamari at the daga. Payaye a tere ma, sai bujin makaya woo soye. Paya tango malada poo soye. Payaye at tango nama tang da poo. Paya the kentango lebo ya adua. A mira ma a lit a jim mashi woo soye. Diloka jima, jamaru adashune kamali. Take a kama. Diloka jima, maye amuri mnyai shi. A simpi melo tint habi me. Yo dear, a simpi muri bola dete. Dami me eri a chema. Misu yeta daga, take a go, payai a tema, net shines or tisau chin kayare. Om ye jani is so ye. Hamalail toabu pite. Eddie a chini tema. Paya the kintangani biro. Nyambinya would uncle me goro geno go lamb yaba. Goro below siwa low yamele. Below bones and a low yamele. Geno season tara got a dilo shide. Luriale a genyam bede. Delo delo low yin a simje melo pure. Dabbe me goro. Goro nilang would geno low at day. Hallelujah. Paya the kintango lava. Any a late gingerberry at the dime at the south point and low at the Payat King Adalin, the yem, Payat King Adalin, the ayaya pite, sore at the Jamari at the dime, shibo yen low at the Ame, a Payat King, Jamaru go, Tuas agent at the daga, to a tema, omijar at the da. A boy ameti, biro, yanda, manda, lode at the damnum hobo. အလုံးလေးတည့်အမြင့်ဆိုတာကအပင်တပင်မှာဆိုရင်အမြင့်ကမြေကြီးအောက်မှာနေတာဖြစ်တယ်အဲ့ဒီအတွက်ကြောင့်မို့လို့အဲ့ဒီအမြင့်ကမမြင်ရအောင်အပင်ကတော့မြင်ရတယ်ဟာအပင်တပင်ကြီးတွေကလူတွေအားလုံးကပင်စီဘယ်လိုမျိုးကောင်းနေအသီးဘယ်လိုမျိုးကောင်းနေအရွက်တွေဘယ်လောက်ဝေးစားတယ်ခိုင်းခတ်တယ်ဘယ်လောက်ထိကြီးမားတယ်ခိုင်ခန့်နေဆိုရအရာကိုပဲလူတွေကမြင်ကြတာဖြစ်တယ်ဒါပေမဲ့လူတွေမမြင်ရတဲ့အပ
ဒီလိုပဲကျမတို့အသက်တာတွေမှာလေမမြင်ရတဲ့အပိုင်းကတိတ်ကိုအရေးကြီးတယ်မမြင်ရတဲ့အဲ့ဒီအမြင့်ကကောင်းနေမှမြင်ရတဲ့နေရာမှာအသီးတွေကအများကြီးသီးတာဒီလိုပဲကျမတို့ဒီလေမမြင်ရတဲ့နေရာမှာလှုပ်ဆောင်နေတဲ့အရာတွေကမှန်ကန်မှမမြင်ရတဲ့နေရာမှာလှုပ်ဆောင်နေတဲ့အမြင့်တွေကကောင်းမွန်စွာအလုပ်လုပ်နေမှ မြင်ရတဲ့နေရာမှာဖျားပုံးတော်ထင်ရှားမယ်မြင်ရတဲ့နေရာမှာအောင်မြင်ခြင်းအတ္တတာအတီးတွေနဲ့ဝေစာတဲ့အတ္တတာဖြစ်လာမှာအဲ့ဒီမမြင်ရတဲ့နေရာကအရာတွေကဘာတွေလဲသင်ကိုယ်ခွေချင်းဖျားခင်ထံမှာချင်းကတ်ချင်းနေစူတောင်းချင်းနှုတ်ကပတ်တော်ဖတ်ရှုခြင်းအတ္တတာနာခံခြင်းနှိမ်ချခြင်းဘယ်သူမှမမြင်ရပါဘူးသင်စူတောင်းလား လူတွေမသိဘူးတနာခံမှုရှိလားမရှိလားလူတွေမသိဘူးစူတောင်းခြင်းတက်တာ
need and suit down la madonna, lurimatibu. Then a tema chichimida shila, lurimamiabu. Then swam shove low some that day, say that Josa are told a yari. Lurimamine niama are told a yari. Mamien niabu, lurimatibu. Dabby me. Eddie a yari, I think what ye gee. Any mammy yare, niama. Take a chain you be do, a lena tabby. Low sum that they do reap people loo at. A twin loo people loo at. A twin o uza pede to people loo. But do ma mammy yalo so be do. Dee a yare go. A lena matare, do mu mapipas in it. A choria. Do miane doe, you know. A yang or bees on a lulube. I mean, alone that hemaro. Empty piany. Lulla la harp shinny. Payad can jamarugo. A mere kind canny a bim epicician. A boy yan, lie only sheeted a bim yum epicician. A rot jamarua di mamiare ne bega a yarigo. Can you sigh beer? Mamiare niama, de gebe, joza a topido. Lose how near do people lure. A chose so ye, Lucy mabe joza biar, Lumamiene niama so ye, majozaro. Lucy mother, jansa pabia, Lumamiene niama so jansam pabu. Lucy mother, so down ya, ya, ajia, I mean Lumamiene niama to kama suma down. Dilumiota da mushi so ye, ye she. D a pin de bin had cheat one, I mum hold the lobe. Jamari at the dagale. Cheat war at the da. Payangin bobby gong ji belo yard at the dam, you pill and I mum hope who pity. Ero Jamarua Lurin yare a pine, mammy yare a pine, na pine she is what would tibo lure, yenzo. Being Lurin yare a pine gobe, I inside them hope in it. Alo pyo lo lure myan ne apai ko le lure myan ne apai lo wan kyu ma sai ne lo juma ma pyo lo ba bo lure myan ne apai ni shi ba de ri apai ni ya ba de le no tin ye win we de la la tin ye ya thu de lure myan ne apai ni no tin ye pai sai mu de tin su jesu de da ri ya lure myan ne apai phit de di ya ri ya le a ye chi ba de ba lo le so tin a So so pia pia ji ne le lu ri ne paung tin lo lo ma ya bu le lu ri ne paung tin ne a kha ma tin yin phaya ka pe tha de su jesus ri a thong pyo bo ya ne le lo at de mman ma de da ba me di a ya that po bi a ye ji da di a ya ga be ya ni be la de le so ro ma myin ya de a pai ma tin bdu le ma myin ya de a pai ma tin ba lou ni le so re a ya ga ni la da phit de Mamiare a pine go to Maruga. Can you miss I be mere a pine, no? Pasamia yam lo me. No, Lurishi manga, and on aye, suches ring at dome, hola, a Lurishi manga, wing with piano, ludia piano lo me, nga yadune, nga o cho me. He are which more since alum yaw. Tomorrow bawaga, mamiare niama, kind come up, niare niamale, kind come up, said. Jamam yam bure. Chodo Luri Pasa a yan yare. A yale aumine. Name jire lepine. Dabi meli. Eraga luri miare nia mabe. Luri ajazia gaune a chini ro shibi me. Tuko duro amja. Pablo is a tue a terema. Tu tire. Tu a chini mgamu pite. Tu tire. Tuko tutubdule sura. Dauma tumati debu. To tell it to a terema, Payane manca mumashibu. Need a knee a day begorama too. Now a little whoopshinny. Dabale. To it a twin loo. Mamiare niama. To some peebu. Mamiare niama. Jamaruha. Mamiare lugo. A chamber babu so ye. Go wait in the da. A chamber babu. Jamari, Nizan, Paya the cane a chain you re, ya, think you massaipu. Paya and Nidago Nias and I can you mumashu.
ဖယားသခင်ချစ်ချင်းမြတ်တာတယ်ဖယားရဲ့ထဲမှာကိုဘသူလဲဆိုရရာတိချင်းတယ်ဒါရင်မရှိဘူးဆိုရင်တဲ့သူများအတွက်ပဲအသက်ရှင်တာဖြစ်နေပြီငြင်းရတဲ့နေပယ်အတွက်ပဲအသက်ရှင်နေဆိုတာကသူများအတွက်အသက်ရှင်တာမမြင်ရတဲ့နေပယ်အတွက်သင်လုံနေတာသင်အတွက်သင်လုံနေတာဖြစ်တယ်မမီးရတဲ့ရတွကြတော့သူများတွေအတွက်အလှပါဆုံးဝေးရတယ်သူများတွေအတွက်အလှပါဆုံးကိုယ်စုကျေးဇူးတွေအသုံးပြုရတယ်ဒီအရာအတွက်ပဲမလုပ်ပါနဲ့သင်ကိုသင်မမြင်ရတဲ့နေရာမှာတည်ဆောက်ပါခရစ်တော်ရဲ့အထဲထဲမှာတည်ဆောက်ပါထိုခါမှာသင်ဟာမြင်ရတဲ့နေရာမှာတကယ်ကိုကြီးမားတဲ့ရလက်တည်သင်တော်မထင်ထားဘူးဒီလောက်ဖြစ်လာလိမ့်မယ်လို့သင်တော်မှမတွေးတော့ထားဘူးဒါပေမဲ့ထုံထမကကြီးမားတဲ့ရလက်တည်ကိုသင်ဟာမြင်တွေ့လာရလိမ့်မယ်ဟာလေလုယာအာမင်အဲ့တော့ကျမတို့ကဖခင်သခင်အတွင်းလူကိုဦးစားပေးတဲ့သူဖြစ်ဖို့လို့အဲ့တော့အတွင်းလူကိုဦးစားပေးတဲ့သူ ਨੇ အပြင်လူကိုဦးစားပေးတဲ့သူကွာတယ်ဘာကွာတယ်လေဆိုရင်အကျွန်မတို့ကြည့်ကြည့်မယ်ဆိုရင်နံပါတ်1အနေနဲ့အတွင်းလူကိုဦးစားပေးတဲ့သူကသူ့ကိုယ်သူစိတ်ချမှုအပြည့်ရှိတယ်။တနည်းအားဖြင့်ဘာမှသက်သေပြစရာမလိုဘူးဆိုတဲ့အသက်တာမျိုးတစ်စုံတစ်ခုကိုသက်သေပြဖို့ရန်အတွက်သူကလှုပ်ဆောင်နေတာမဟုတ်ငါကကြီးမြတ်တဲ့သူဆိုတာကိုပြဖို့ရန်အတွက်အသက်ရှင်နေတာမဟုတ်ဘူးသူအသက်ရှင်နေတာသူ့ကိုယ်သူကြီးမြတ်တဲ့သူဆိုတာသူကမမြင်ရတဲ့နေပယ်မှာဖခင်နဲ့အချင်းယူခြင်းအဖြစ်ဖခင်ရဲ့မြစ်တောင်ခံစားခြင်းအဖြစ်နှုတ်ဘက်တော်ကိုလေ့လာခြင်းအဖြစ်သူ့ကိုယ်သူသိတယ်ငါကကြီးမြတ်တဲ့သူဖြစ်တယ်ဘာကြောင့်လဲဆိုတော့အကြီးမြတ်ဆုံးသောဖခင်ကငါကိုသူ့ရဲ့အသွေးတော်နဲ့ရွေးနှုတ်ပြီးတော့ဝေထားတာဖြစ်တဲ့အတွက်ကြောင့်ငါကြီးမြတ်တဲ့သူဖြစ်တယ်ဆိုတာသူနေ့ရက်စနိုင်းမှာအချင်းယူနေတာဖြစ်တဲ့အတွက်အဲ့ဒီမှာသူကနော်အုံမြကြနေတာဖြစ်တဲ့အတွက်ကြောင့်စိတ်ချမှုပြည့်ရှိရဲ့ဒါအောင်ဘာနဲ့မှသူကတက်တည်ပြစရာမလိုတက်တည်ပြဖို့ရန်အတွက်သူကအသက်ရှင်တာမဟုတ်ပတ်စံနဲ့သူတက်တည်ပြဖို့မစင်စားဘူးအဝတ်အစားတွေနဲ့တက်တည်ပြဖို့ရန်နဲ့သူမစင်စားသူပိုင်ဆိုင်မှုတွေနဲ့တက်တည်ပြဖို့ရန်နဲ့သူမစင်စားဘူးအရင်ချင်းတွေနဲ့စုကျေးစုတွေပြပြီးတော့ဟုတ်လားတက်တည်ပြဖို့ရန်သူမစင်စားဘူးဒီလိုပြောလို့ပတ်စံရှိတာအပြစ်မဟုတ်ဘူးအရင်ချင်းရှိတာအပြစ်မဟုတ်ဘူးအရင်ချင်းကိုအသုံးပြုရမယ်ဖះဘုံတော်ထင်ရှားဖို့ရဒါပေမဲ့အဲ့ဒါကသင်ဘသူလေဆိုတာတက်တည်ပြဖို့ရတော့မဟုတ်ဘူးဖြစ်တယ်ဘာဖြစ်လို့လဲဆိုသင်ဟာ deeply secure တကယ်ကိုလုံခြုံမှုရှိတယ်မမြင်ရတဲ့နေပေမှာဖះသခင်အထဲထဲမှာကိုဘသူလေတည်တဲ့အတွက်ကြောင့်မို့လို့ဘာမှတက်တည်ပြစရာမလိုကျမကိုဖះသခင်သင်ပေးတယ်ကျမအမှုတော်ဆောင်တဲ့အခါမှာကျမလုံဆောင်နေတော့အကောင်းဆုံးလုပ်တယ်ကျမရဲ့ဆန္ဒကဘာလုံးလုံးအကောင်းဆုံးငါလုပ်မယ်လို့ကျမဆန္ဒရှိကျမလုပ်တယ်အပင်မန်းနေခန်းနေဒါပေမဲ့ဘသူမှကျမကိုယေရှုတင်တယ်မပြောဘသူကမှလည်းအရန်တော်တာပဲလို့လာမချီကျူးဖြစ်တယ်အဲ့တော့ကိုယ်ရမှာပြောရင်ပြောမှာပေါ့နော်ဒါပေမဲ့ကျမတော့တစ်ခါမှလာမပြောအားလည်းကျမဖះကိုမေးတယ်ကိုတော့ဒီလူတွေဘာဖြစ်လို့ယေရှုမသိတတ်တာလဲကိုယ်တော့ဘာကြောင့်မလို့ဒီလိုမျိုးเนาะကျမကိုအားပေးတဲ့သူမရှိရတာလေနှစ်ပေါင်းကြာလာတဲ့အခါမှာလေเนาะအဲ့လိုခံစားရတယ်။ဒါနဲ့ဘုရားကကျမကိုဘာတင်ပေးလဲဆိုဆာရာရေးအဲ့ဒီလူတွေမပြောအောင်ငါနှုတ်ပိတ်ထားတာဖြစ်တယ်။မိတ်ဆွေသိလား။အချို့လူတွေတင်ယေရှုတင်တယ်လို့မပြောတာဘုရားသခင်နှုတ်ပိတ်ထားတဲ့အချိန်တွေရှိရယ်เนาะ။အဲ့ဒီကျမအံ့ဩတယ်ဘုရားသခင်ဘာဖြစ်လို့လဲကျမကိုတော့အားပေးရမှာလေအခါမဖျားတကယ်ဘာပြောလဲဆိုငါမင်းကိုလူတွေသဘောကျဖို့အတွက်လူတွေကကောင်းနေတော်တွေပြောဖို့ရန်အတွက်အသက်ရှင်နေလူမဖြစ်စေချင်မင်းလှုပ်ဆောင်တဲ့အရာအသီးသီးကငါအတွက်ဆိုတဲ့ဆန္ဒနဲ့လှုပ်ဆောင်နေသူပဲဖြစ်စေချင်တယ်မင်းဘသူဖြစ်လဲဆိုတဲ့အရာလူတွေရှိမှတတ်တည်ပြဖို့ရန်အတွက်မလုံနဲ့တရားဟောတဲ့အခါမှာငါဘာလုပ်လဲဆိုတော့တိအောင်တက်တေပြဖို့ရန်တော့မခေါ်နဲ့ငါစီကနေကြားတဲ့အရာကိုပြန်ပြောဖို့ရန်အတွက်ပဲစဉ်းစားပါလှုပ်ဆောင်တဲ့အခါမှာ
Min bedu le so pia bo yan do melon ne. Nga pyo de a ya go phyu sin ne nalon da ne. A kaung song lou me soe nalon da ne lou pho yan do be sin za ba. Phaya jamao tin be de. Oh tin ne a kha ma na chin na bo. Da ba me le no jamao pyo me. Any thing ngan sa go jamao ya pi twa de kha ma jamao ye atat da de ma sait da ma ja dat do. Sait da ma ja ro lu re jamao jesus tin ne ma pyo le jamao ma khan sa. I'm deeply rooted in Christ. Christo ye athe de ma jama au mye swae ni de twa jaw Christo jama o chit de. Phaya thakin jama o lak khan ne. Phaya thakin jama o a pe ni de. Jama lou de aya ya dai nga a kaung song jama phaya thakin twa lou saung ni da chit de. So jama ti de a twa jaw Cuma alun lum yau de, Hallelujah. Ame, mesui ada dah gule payat kengal lum yau sijine. Tumya tu ada sini ada damelung ne. Alu biolu luriu asih makanya bulu cuma mabio. Luriu asih kan payat keng koranga tu cete luriu asih kan moyan loshi de cuma ru. Ame, tapi me luriu cai poyan tapi ten lom damu payat keng mpsi sijine. Papa lu lihat ten cai de dulu sih dulu ten lore dulu sih dulu melore dulu sih. Jesus mete dale dulu sih. Alu cuma ru ada tarima. Lumiu luri apa mal luri itu atas seme soye, tengah payah kendo atas mesinai no. Ro, apa yang main saya usah pilih duri garo, ane atas tipya boyan tu jual. Ane kama performance trap sure no, kolong nai jang, atas tipya jene tang jauh tu jadu. Payah tu lalu dah mahu dua bene, ngapalau kolong nai sure ayah tipya boyan tu pilih. Aidiu cajin luar terus le cajdo orang mahu bau, ramai omnya makai ni tu jam cajdo orang apa sih deh. Abi biasa, cuma re atas payah ye atere ma, kai mara omnya cajne bo yang dua luar deh. Hallelujah, ame ro show lu ye atas darah ma, tuha payah tu kene, ni naum syabe ni luar ye ni naum syage lu payah tu bela ya, tu ye atas daga omnya Jari itu ramai mesiu. Itulah luaria. Pihak yang tahu ni, bayi bayi baru tahu ni, kama. Show lu ada ready macam tu, nolong dah. Pihak yang kena tema deeply rooted macam tu. Dawai ni macam tu. Dawai garo. Pihak yang atere ma, umi jari tu pihak ni. Ni ramai pihak ni tua lari tu. Tapi show lu ada alam yang lu mahu. Pihak yang kena nama tibu, tibu itu nama leu. Pihak yang kena alil lau. Tapi zaman lu tua. Lure cai poyan tu betul lokai. Cuma ru biar miro, cuma yang saya pertama sama cuma ru cici mesuain. Kini tersei macam ru sabi ru cido mesuain. Show lu ya atas darah mana tuha lure itu boleh cai poyan tu betul lusau ni semua tu ya. Lure tu biar mana solo mpuzoten ni jiko tu puzore. Lure itu boleh cai poyan tu betul payat kena pesi balu biore. Amalai amashi demi aku payat pesi balu biore bime. Amalat time jika swingui rate, amalat time dia terisan ni cendhare. Tapi apa balai? Setiap ibu jalan time dia luri piobo. Ngamino tu kauzon ni jusala bere. Ngamino sabo yang tu terisan ni. Ngamino tomo yang tu swingui ni ngah jusala bere. Luri piacin lo. Apa yang dia kena? Lakan lo meja. Apa yang dia tema omi macam ni tu? Apa yang dia amni cimiao lo meja? Mesui pihak tu kan, cimiao cene, dalam lembah mahu aku lesi ni ya, dalam lembah mahu bu, pihak ni dia ni yo cimiao cende le, Hallelujah. Tapi macam aku alam pihak tu kan, atau macam tapi om ye kain ni lah bu yang dua luar de, atau macam aku ti sabu yang dua luar de, luar macam ni nepego ti sabu yang dua luar de. Ro show lu alam yang luar ikah, pihak tu kan tu bela ya le. Kan ini sebut halu mian atau thay ane mian le. Apa yang mabe ngabdu le so ayam piaja ne lupa kan mian cium mian lu mian. Di luri mian ne ni ama luri mian ne alau dia. Lu saun ni le tu. Si poyan tu lu ada. Kuchai ma. Tengok piat kan huat thare kala si kampi le me. Bdu ma teng bdu le so ambat tibu. Luria tengok cezu tene lu le me piobu. Telung ni ya, yari itu le. Betul, ama ayang kau na we tolai dalu apa ini tu mesti bu. Mesti elu pilih ni le so, cuma le mesti apa ini je ne. Mesti te ayang kau ne cuma te yang ni apa sih de.
Cuma korang ni elok kala pihatan keburu. Kau kala malay ber, cedo cini malay pihatan ni yari. Tapi me, ini kala ha, cuma biaya le account zondo a cini pihde. Ini kala aku mesui, jarah di aku ini ye ke do mema. Habis itu biaya jenjen kaya me crypto ne potu le loot ya pihla am biaya jenjen kaya le a cini pihde. Then jozare Baduma memiemu, dah kau ni, acai me, balik. Then payah tak kau, dua sorang nolongan ni, tiadan then lakuin yang ni, akuin ye pade. Nanti lolaian luar, then balu lolo mien lah, ni hala Jesus then lah. Ni kama, terus dua lolo bela, then kau tu pade tuan ni, then hala alam muro seme siapau. Dah bermain lebe, then payah tak kau, dua lolo bela kuin yang acai me. Payah dua baduma memiemu me, then lolo bela sorang ya, akuin ye pade. Hallelujah. Or payad ke ha? Tini jumaru go, piu bian ni. Atuan go, usaha piba. Luri ada ku. Atuan lu ha. Atuan main go, usaha piri duga. Amianan ma, tuhe atere ma, payad kengo, alon anan harap sida. Alon si dicin le yuti ma ba. I surrender all. Hola. Si demia alon go, I surrender all to the chin. The chin are a day may take party. Tomorrow, the chin preserve in Masubane. They get let to a bawama. The shin a karma. The chin I the shin will lure. Do you mind saying how Uza be it to a lure me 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 me? Pay out away to me. Payah tu kendera betul attention eh. Air itu mana sisi demi alam payah ubi bo yang itu wemeli. Show, bilai deh payah. Tu mana show ni apa mana masih tak kedo, attention do dupe de. Macam ni lah. Payah tu kena ni. Cuma ro air ini cini dia. Soai kau cina apa de. Ini acene dia ah, cuma rugun nashine atau tarik matuah sih jenab sih te. Abraham, piat kaya tau ne, jipu zobo tau ne, yo yo ye ko tau na mahobu, tori nuhari utau ye Abraham pebo tay luar de, piat tau na tu dia uteh do tau tau ne. Dah, piat kaya apo ye me tiri duri long nai ne long mahobu. Ayah kata ini payah bebo sura kata, payah kau gue le, okay kau lo tercium le kau gue bo asambi le, tapi ngaji le kau gue bo culu le kata le, aco lu le payah aco apa ini, mape na ini deh bu, kata le, tapi Abraham ali, tu ye tiaw tedo tau payah bebo yang le tu menyang, tak kono menyang, payah tau ne, nau ne ma. Ni lelau mah ingat tua bido abi puzo lelau mah, oh mana soi tua bido tu tau je puzo buat apa? Dah bau piatan ni ale, nan nezo piai atere mah tu om ye jajang piat ni apa sih? Tu ha piat ke atere mah tu ye atumen luha, piu pinjeng kani ale, piat ke anto powi pilar ale, piat ke anto powi pere tu pilar. Tuai mai itu ayam saya dah. Betul mana memang mahu ni ko mau maru. Abraham tu tahu tu abis puzora. Betul mana ramu tuai ba. Lumian kau ni lumiu lumdamiu mahu. Dan tu geran dah luretin tu abis deh oma tu memang ramu pemati itu. Abis tu abis deh kaya mah. Tapi betul mana memang bima. Betul mana memang ni ni hama. I surrender all. Shida miya gu sune guro. Guro nama atwa. Guro bono atwa. Hallelujah. Ehi lumiu atata. Pila buya atwa. Payaakin jamaru gu piu bian sa yi chene. Payaakin meisui taunso niye. Tasimi tasin taunso niye. Luri ta boja bu dwa paya taunso raro ma hobu. Ame tu ta boja bu yandwa taunso niye ap chede. Jamaru ada khali jai luri ta boja bu ve lo chene. Tumia kisah re ya lay lo chen ne. Tapi,
လူတွေသဘောမကြိုက်မှာဖျားခင်သဘောကြားတဲ့အလုပ်တွေကိုမိတ်ဆွေလုပ်မလားမိတ်ဆွေကိုစံစားနေပို့အချင်းယူဖို့ဖျားခင်တောင်းဆိုတယ်စုပို့တောင်းဖို့ရန်အတွက်ဖျားခင်တောင်းဆိုတယ်သူရဲ့အဝင်ကလေးတရားကိုဝင်ငှားဖို့ရန်အတွက်ဖျားခင်တောင်းဆိုတယ်လူတွေသိတဲ့အလုပ်ဖြစ်ချင်မှဖြစ်မယ်လက်ခုပ်တီးတဲ့အလုပ်ဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ဖျားခင်တောင်းဆိုရင် I surrender God. ဖျားခင်ကိုရောကိုကျွန်တော်အရာအလုံးအနှံပါလေဆိုတဲ့အသက်တာဖြစ်ဖို့ရန်လိုအပ်တယ်။ဖျားခင်ကျမတို့ကိုအရာခတ်သိမ်းအနှံတာခိုင်းတာဘာကြောင့်မလို့လဲဆိုတော့သူ့ရဲ့အရာခတ်သိမ်းကိုပေးခြင်းလို့အာဗြဟံကိုဖျားကဣဇက်ကိုတောင်းတာတရက်မှာသူ့ရဲ့နှလုံးသားသူ့ရဲ့အရာခတ်သိမ်းဆိုရယ်ယေရှုကိုပေးဖို့ရန်အတွက်ဖြစ်တယ်။အဲ့တော့ကျမတို့ဖျားခင်တောင်းတာဒီကျမတို့ရဲ့အထဲထဲမှာဖျားနဲ
ယူပါယုံနေရဖယားနဲ့မဆိုင်တဲ့အရာတွေအားလုံးမှေးမိန်သွားပြီးတော့ဖယားနဲ့ဆိုင်တဲ့ယူပါယုံနေနဲ့ပြည်လာဖို့ရန်ဖြစ်တယ်။တည့်ရဲ့ထဲကဇာတိဆန္ဒတွေဖယားနဲ့မဆိုင်တော့တဲ့အရာတွေအားလုံးပျောက်ကွယ်သွားပြီးဖယားနဲ့ဆိုင်တဲ့ဆန္ဒတွေနဲ့ပြည်လာဖို့ရန်ဖြစ်တယ်။ ဒါပေမဲ့တည့်ရအတွင်းလူကိုပြုတ်ပြမယ်အတွင်းလူကိုအာယုံဆိုင်မယ်ဆိုရင်တော့သင်ဖရားကိုအရာခတ်သိမ်းပေးရမယ်တတိယအနေနဲ့အတွင်းလူကိုအာယုံဆိုင်တဲ့သူဦးစားပေးတဲ့သူဟာသူ့ရဲ့တက်တာထဲမှာဘာမှကွယ်ဝှက်ထားခြင်းမရှိဘူးဖြစ်တယ်သူကဖြောင်းမတ်တဲ့အသက်တာနဲ့အသက်ရှင်ဖို့ရဲ့ဆန္ဒရှိဖရားခင်သူ့ကိုကြည့်တဲ့အခါမှာ သူဟာဘေးအပြစ်ကိုမှသူမဝတ်ထားဘူးလူချို့တွေကဝတ်ထားတဲ့အရာတွေရှိတယ်လူတွေမမြင်ပါဘူးဆိုပြီးဝတ်ထားတယ်အမေမိတ်ဆွေကျမတို့ကိုလူတွေမမြင်မိမဲ့ဖရာသခင်မြင်တယ်ဖရာသခင်ကကျမတို့အတ္တဓာတ်ထဲမှာရှိသမျှအရာအလုံးအသေးစိတ် ကျမတို့ရဲ့အထဲထဲမှာရှိတဲ့နှလုံးကြောက်ကက်ကိုယ်တော်မှစစ်တယ်ဖရားဖြစ်တယ်အားလုံးသိတယ်ကျမတို့တော့မသိဘူးဒါပေမဲ့ဖရားခင်သိတယ်ဝတ်ထားလို့မရဘူးကျမတို့ကလူတွေရှိမှဝတ်ထားတယ်ကိုယ့်ရဲ့အတိတ်တွေဝတ်ထားတယ်ရှက်စရာတွေဝတ်ထားတယ်ဒါပေမဲ့ဖရားခင်ကျမတို့ကိုဘာမှမဝတ်ထားဘဲနဲ့အသက်ရှင်နေသူဖြစ်စေခြင်း ਨੇ ချို့လူတွေကိုယ့်ရဲ့အတိတ်ကအကြောင်းနေပြောပြဖို့အရန်ခတ်တယ်အဲ့လိုပြောလို့လေလူတိုင်းကိုသိရင်အကြောင်းကိုပဲလိုက်ပြောနေဖို့အတွက်ကျွန်မပြောချင်တာမဟုတ်ဘူးဒါပေမဲ့မရေရင်နိုင်ဘူးချို့လူတွေကအတိတ်တုန်းကဖြစ်ခဲ့တဲ့အရာတွေအခုချိန်ထိသူတို့ကိုလိုက်ပြီးတော့ချောင်းလန့်နေသေးပဲဘာကြောင့်လဲဝတ်ထားလို့ဒီအရာတွေကိုဖျောက်အံ့နံလိုက်ပါဒီအရာတွေကိုလက်လွတ်လိုက်ပါ ယောသားပွင့်လင်းစွာလူတွေရှိမှအသက်ရှင်မှာချိုးရီကိုယ့်ရဲ့အပြစ်တွေဖျားရှိမှဝင်ချတောင်းပန်ခြင်းမရှိတဲ့အခါမှာလူတွေအရှိမှရောက်တဲ့အခါမှာလေမလုံးမချုံဘူးဝတ်ထားပြီးတော့အသက်ရှင်နေကျမတို့ကိုယေရှုခရစ်တော်ကအတိတ်ကအပြစ်တွေအားလုံးကိုစေကျော်ပေးခဲ့ပြီယေရှုခရစ်တော်ကကျမတို့လုံးသမျှအပြစ်တွေ အားလုံးကိုစေကျော်ပြီးပြီကျမတို့ဘက်ကနေလို့ဖို့လိုအပ်တာတစ်ခုပဲရှိရတယ်အဲ့ဒါပါလေဆိုတော့ကျမတို့ရဲ့အပြစ်တွေကိုဝင်ချတောင်းပန်ဖို့ပဲလိုတော့တယ်ကျမတို့မှားတဲ့အခါမှာကိုယ်တို့မှားတယ်နောင်တရရတယ်ဆိုတဲ့နှလုံးသားနဲ့ပြန်လှည့်လာဖို့ပဲလိုတော့တာကျမတို့ရဲ့အတွင်းလူကိုကျမတို့ဂရုစိုက်တယ်ဆိုရင်သင်ဟာသင်ရဲ့အပြစ်တွေကိုမဝတ်ထားပဲနဲ့ အဲ့ဒီအပြစ်တွေကိုခွင့်လွှတ်ဖို့ရန်အတွက်တောင်းပန်လိမ့်မယ်အဲ့လိုမဟုတ်ဘူးဆိုရင်တော့သင်ဆက်ပြီးဝတ်ထားပြီးတော့လူရှိမှာပဲသူတို့ကောင်းရောင်ဆောင်ပြီးအသက်ရှင်နေသူဖြစ်နေလိမ့်မယ်ဒါမှကျွန်မပြောချင်တယ်ဖခင်ကျွန်မတို့ရဲ့အပြစ်ကိုကျွန်မတို့မဖော်ဘူးဆိုရင်ဖခင်ကဖော်လိမ့်မယ်အဲ့တော့ဖခင်ကမိတ်ဆွေကိုမနာစေခြင်းဘူးကိုယ့်ရဲ့အပြစ်တွေကိုဖော်ပြပြီးတော့တောင်းပန်ရ
Jemaah ayat tama.
cuma ini ane jadi si, cuma luri u piodi pisi, ma piodi pisi, luri le ti. Emem ini yang aku cuma ka, jauza bi wapu jauza lili, pobi poli lili, macam ni. Er cuma ru, jauza bi wapu, lomé asa. Piat ni tema, ngapu dupi deh so ati bi. Kuro ceno ye ane je, ya ma kuro ye guru ga songle ni so ceno yongji ye. Ero ceno ye ane je ngaro piat dua ma mahupu. Kami percaya degoro kat sini, kosa alu alu macam ni lo, yongji biro, kan siapa yang terbe? Yo koko koko, macam mana? Apa dia si gayu, uang macam mana? Atika ayari go, ini selap biro macam suet mana? Percaya kan mesui go, lumia de atatama atasin si jenai. Or aduan logo kau side duha, apa je malay lumia lain. Aduan luho, tukebe tambo thari duga, tambo si de atas dama atas sini lain. Lainnya jenis mesi be, kau watah jenis sejauh jenis mesi be ne. Payah jual lumia so atas sini atas dapsi lain be. Ero, mesui, omye kai ne. Atau dama, atau sembuh yang dr, mesti sana sih bila. Ini kehijauan tu dua boh yang dr, mesti esenden pih bila. Lelai melu rojma mabiolu ba. Najanya le Chinese sih me. Amit dah crypto ne dua la boh yang dr, piu biencin kaya maaf sih deh. Deme crypto ye atere ma. Deh ha, omnya jala lili. Deh ye atau dah ha. เลี้ยใจอยู่ล้วนในเพลิงมาพิจารณาเวกาละสัมยิมาตีเลี้ยเอาเมียนโดดูอาเชนีได้มาเอาเมียนโดดูแต่หาพิจารณาเลยไหมจะมารู้ว่าปวงเจียมพิจารณาเลยบูจูซามิสะลูเรย์เอเมียงอุปยังเลยบูจูซามิสะกูกูกูครีดอยู่อาเทมาพิจารณาเลยบูยันด้วยซินซาย่า กูครึ่งตัวยังอัตเทมะยังเล็บอย่างด้วยอัตวันลูกกูก็ยุ่งใจยาวมันยังยาร์นี่ยาวกูก็ยุ่งใจวิบิวเบียนยาวลูกไอ้ยาวเชนซี่ยังกูอาบีเจนเนจมาเนี่ยตุสูดาวยาวพยายามกินพยายามกูรู้จนว่าจมาเนี่ยตัดตาอัตวันลูกกูอุซาปีเรดูเรียพิลาซีบาเกลูไม่สวยอัตวันลูกอ่ะที่เนี่ยลูเรมันยังยาวไปไหม Mesuai atas darah mah, piannya memangkan eh yari sih esok yang unca tau mama. Di aduan luar piannya piala vitamnya poyan dua lupa. Nukup batu awat awi lilar atas da, nukup batu awat awi cete atas da, sih labu yang dua lupa. Aku ini mah be niar eh, dulu mah memiemu, ten suatau na dulu mah memiemu. Dah tik kau ni cing pade, piannya kan mesuai ni cuma, omnya kai mah poyan dua. Tisau macam cinta deh, sudah ya. Koraba, shakala, barrete, rita laba, rita laba, kiri anda laba, sekiri. Ola papa, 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 shatala ma, kiri anda laba, rita laba, kiri anda laba, sekiri. Ola mama, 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 ora papa, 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 kiri anda laba, seta laba, rita laba, ke laba, papa, papa, ora papa, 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 ye kala. Se thala ma khe thala ma re Oh papiyat khe Tami su tao ma re Tami e chya re ni ko ma no ma re rai Tiyao chen zi gai u koro ha Atuan lu go ti sao pe chen do jam jesu tene Koro ye athe ma Om ye khai mye do duri pya si ba Toro ye amyati ha Gebe na shaya thi Yau de athi ti sao chen khaya do duri Ati ti pya pa mi jang tami su tao be ba re Be ya go ma ตัดเตี๊ยบยาสยามมาโลดีที่งาบดูพี่เจงาบเล่าเล่าในเนี่ยงาบเล่าไปในสายเนี่ยสุดเลยอายาเรกูลูเรกูตัดเตี๊ยบยาโบยันตัวโจซาร์เรดูเรมาฮอบเฮเน่กูรู้เอเทมังงาบดูพี่เดชว่ากูตีบีอัตชนเนี่ยดูเสียช้ามูอัตยิ่งชีเรดูอายาวเชนสิ่งงูพี่เสียบามิจังแต่มิสุดาวไปบาร์เรกูรู้ ใครเมียเรอเป็งอ่ะตีมียาสว่าตัวอัตีเรตีเดลูเบ้แต่รู้เอเทมังงาบดูพี่เดชว่ากูตีบีอัตชนเนี่ยดูเสียช้ามูอัตยิ่งชีเรดูอายาวเชนสิ่งงูพี่เสียบามิจังแต่มิสุดาวไปบาร์เรกูรู้ใครเมียเรอเป็งอ่ะตีมียาสว่าตัวอัตีเรตีเดลูเบ้แต่รู้เอเทมังงาบดูพี่เดชว่ากูตีบีอัตชนเนี่ยดูเสียช้ามูอัตยิ่งชีเรดูอายาวเชนสิ่งงูพี่เสียบามิจังแต่มิสุดาวไปบาร์เรกูรู้
ဝမ်းမြောက်ခြင်းအသီးတွေဟိုချစ်ချင်းမြတ်တာအသီးတွေဘုရောအောင်မြင်ခြင်းအသီးတွေလွတ်မြောက်ခြင်းအသီးတွေသရေတတားထဲမှာဝေးစားစွာတီးလာစေပါ ကိုယ်တို့အတွင်းလူကယူဆိုင်လေးပြုတ်ပြင်တော့သူတွေဖြစ်စေပါဖာကိုယ်တို့ရဲ့အတွင်းလူကနေရစင်တိုင်းမှာဝိညာဉ်တော်ဖျားရဲ့ပြုတ်ပြင်ခြင်းကိုခံရစေပါသူတို့အဖို့ခါတွေပေးရမယ့်ခါသူတို့ကိုယ်တော်ဟာသူတို့ရဲ့အထဲမှာရှိနေတဲ့ကိုယ်တော်နဲ့မဆိုင်တဲ့အရာတွေကိုနှုတ်ပေးတဲ့အခါမှာလေသူတို့ခံနိုင်ခွန်အားကိုပေးတော်မူပါဖာအဆုံးထိတိုင်အောင်ပြုတ်ပြင်ခြင်းခံတော်သူများဖြစ်စေပါဖာကိုယ်တ
ji pe lye su taung ne kha ma yesu phya na ma nai kaung ji pe lye su taung ma de pha amen hallelujah ayaw chin si nai go phya thakin kaung ji pe ba se